တချိန်ကတရုတ်ကျူးကျော်စစ်တွေကိုအကြင်ကြင်တိုက်ထုတ်ပြီးမြန်မာမျိုးပေါ်ကနေမောင်းထုတ်ထားနိုင်ခဲ့တဲ့မြန်မာဘီရင်နဲ့မြန်မာတပ်မတော်ရဲ့တမိုင်းအစင်အလာတွေကိုမြန်မာတမိုင်းစာမျက်နှာတွေကနေစုပ်ဖြဲပစ်လိုက်ရတော့မယ်ထင်ပါတယ်မြန်မာတမိုင်းကိုပြန်ကြည့်ရင်1964ကနေ1969အထိဖြစ်ပွားခဲ့တဲ့တရုတ်ချင်အင်ပါယာနဲ့မြန်မာကုန်းပောင်အင်ပါယာတို့ကြားစစ်ပွဲတွေဟာအရှေ့အာရှတမိုင်းရဲ့နာမည်ကျော်စစ်ပွဲကြီးတွေအဖြစ်သတ်မှတ်ခံခဲ့ရတာဖြစ်ပါတယ်။မြန်မာအစင်ဖြူရှင်မင်းလက်ထက်မှာတရုတ်ကျူးကျော်စစ်၄ကြိမ်တိုင်ဖြစ်ပွားခဲ့ပြီး၄ကြိမ်စလုံးကိုအနိုင်ယူတိုက်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။တရုတ်ပြည်ရင်းစစ်မှာကွန်မြူနစ်တွေဆစ်ရှုံးပြီးထွက်ပြေးလာတဲ့ကွန်မင်တန်တရုတ်ဖြူတပ်တွေဟာ1949ခုနှစ်မှာထိုင်ဝမ်ကိုတင်းဆောင်ခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်တရုတ်ကွန်မြူနစ်တွေဟာကွန်မြူနတ်တွေကိုယူနန်နဲ့အထိလိုက်လံရှင်းထုတ်ခဲ့ရကြောင်းမြန်မာနယ်စပ်အထိရောက်လာပြီးတာချီလိတ်မြို့မှာအင်အားဖြည့်ဖို့အခြေချခဲ့တာဖြစ်ပါတယ်။1950မှာမြန်မာပြည်ရင်းနဲ့ဝင်ရောက်လာပြီးအခြေချခဲ့စဉ်ကအင်အား1500ဝန်းကျင်သာရှိခဲ့တဲ့ကွန်မြူနတ်တွေဟာ၃နှစ်အတွင်းမှာအင်အား1000ကျော်အထိဖြစ်သွားခဲ့တာပါမြန်မာအစိုးရကကွန်မြူနတ်တွေကိုလက်နက်ချဖို့ဒါမှမဟုတ်မြန်မာနေပြည်တော်ကနေထွက်ခွာဖို့ရသသံပေးခဲ့ပေမဲ့ကွန်မြူနတ်တွေကလက်မခံဘဲမြန်မာတပ်မတော်ကထိုးစစ်ဆင်ခဲ့ရင်လည်းပြန်တိုက်ခိုက်မယ်ဆိုပြီးတုံ့ပြန်ခဲ့တာကနေကွန်မြူနတ်ကျူးကျော်စစ်ပွဲစတင်ခဲ့တာဖြစ်ပါတယ်။အဲဒီနောက်1953ခုနှစ်မှာမြန်မာနိုင်ငံကကုလသမဂ္ဂထံကွန်မြူနတ်ကျူးကျော်မှုပြဿနာကိုတင်ပြခဲ့ပြီးတရုတ်သမ္မတနိုင်ငံအနေနဲ့ကွန်မြူနတ်တွေကိုပြန်ခေါ်ဖို့ဖိအားပေးခဲ့တာဖြစ်ပါတယ်။1960မှာတရုတ်ပြည်သူသမ္မတနိုင်ငံမြန်မာစစ်ဆင်ရေးကိုဆောင်ရွက်ခဲ့ပြီးနောက်ပိုင်းမှသာကွန်မြူနတ်တွေမြန်မာမျိုးကနေအပီးတိုင်နှင်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။အခုတော့ဒီတမိုင်းကျောင်းတွေဟာအာနာတီမြဲကြီးအတွက်ဘာမဆိုသတိမဲ့စစ်ကောင်းဆောင်တဲ့အပေါင်းအပါတွေကြောင့်တမိုင်းစာမျက်နှာကနေစုပ်ဖြဲခံရတော့မယ့်အခြေအနေစီဦးတည်နေပြီဖြစ်ပါတယ်။မကြခင်ကတွားရောက်ခဲ့တဲ့တရုတ်ခီးစဉ်အတွက်မှစစ်ကောင်းစီခေါင်းဆောင်ဟာသူ့ရဲ့အာနာတီမြဲကြီးအတွက်တရုတ်နဲ့ကြီးမားတဲ့အပေးအယူတွေလုပ်ခဲ့ပုံရှားပါတယ်။တရုတ်နိုင်ငံကိုစစ်ကောင်းစီခေါင်းဆောင်ရောက်နေစဉ်အတွက်မှပဲတရုတ်နိုင်ငံရဲ့အဆိုပြုချက်အရဆိုကမြန်မာတရုတ်နိုင်ငံအကြားအကျိုးတူပူးပေါင်းပြီးလုံခြုံရေးကုမ္ပဏီ Joint Venture Subsidiary Company ကိုတည်ထောင်ရေးအတွက်လုပ်ငန်းကော်မတီတရက်ဖွဲ့စည်းပြီးလေးလာနေရလို့စစ်ကောင်စီကနိုဝင်ဘာ၈ရက်မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။နှစ်နိုင်ငံသားလည်းမူစာချွန်သွားရေထိုးနိုင်မှုအတွက်လုပ်ငန်းကော်မတီကိုတော့အောက်တိုဘာ22ရက်နေ့ကဖွဲ့စည်းခဲ့တာဖြစ်ပြီးစစ်ကောင်စီပြည်ရဲ့ဒုဝင်ကြီးဥက္ကဋ္ဌကတာဝန်ယူထားပါတယ်။အဖွဲ့ဝင်တွေအဖြစ်အမြဲတမ်းအတွင်းဝင်ဒုရဲချုပ်ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနဒုညွှန်ကြားရေးမှူးချုပ်ကာကွယ်ရေးဝင်ကြီးဌာနစစ်ဥပဒေရုံးကအရာရှိကြီးတယောက်မှုခင်းနဲ့ဥပဒေဌာနကအရာရှိတွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။အဲ့ဒီလုပ်ငန်းကော်မတီဟာပြည်တွင်းမှာလက်နက်ကိုင်ကော်မတီထားရှိရာကြောင်းနိုင်ငံအချုပ်အခြာနဲ့ကာကွယ်ရေးလုံခြုံရေးထိပါနိုင်မှုရှိမရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့စန့်ကျင်မှုရှိမရှိစတဲ့အချက်တွေကိုစီစစ်သွားမယ်လို့စစ်ကောင်စီကဆိုထားပါတယ်။ဒါအပြင်ပူတွဲတည်ထောင်မဲ့လုံခြုံရေးကော်မတီအတွက်ပြည်ပကသွင်းလာမဲ့လက်နက်တွေအထူးကရိယာတစားပလာတွေဆက်သွယ်ချက်တွေအပါအဝင်တခြားကြီးကျက်ကန့်သက်ပစ္စည်းတွေနဲ့ပတ်သက်ပြီးဘလို့တင်သွင်းခွင့်ပြုမယ်ထိန်းချုပ်တုံးဆွဲစီမယ်ဆိုတဲ့အချက်ကိုနားလည်မှုစာချွန်သားမှာထည့်သွင်းဖို့လိုမလိုကိုလည်းစီစစ်သွားမယ်လို့သိရပါတယ်စစ်တပ်လက်ဆွဲ2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်29မှာတော့နိုင်ငံခြားရေးနဲ့ပတ်သက်တဲ့အခြေခံရမယ့်မူဝေတွေမှာနိုင်ငံတော်အတွင်းမိသည့်နိုင်ငံခြားတပ်ဖွဲ့ကိုမှတခြားခွင့်မပြုလို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့2008ခြေဥ်ဟာစစ်တပ်ရဲ့လူသုံးလက်ဆွဲစာအုပ်တအုပ်သာဖြစ်လို့တရုတ်မြန်မာအကျိုးတူလုံခြုံရေးကော်မတီတည်ဆောက်မဲ့ကိစ္စကိုဖွဲ့စည်းပုံအခြေခံဥပဒေအရစန့်ကျင်မှုရှိမရှိလုပ်ငန်းကော်မတီကစစ်ဆေးသွားမယ်ဆိုတဲ့ကိစ္စဟာလူကြားကောင်ထည့်သွင်းထားတဲ့အချက်သာဖြစ်ပါတယ်။အချိန်တန်ရင်လဲစစ်ကောင်စီခေါင်းဆောင်စီမံထားတဲ့အတိုင်းတရုတ်တပ်တွေမြန်မာပြည်အတွင်းဝင်ရောက်လာမှာပဲဖြစ်ပါတယ်။တရုတ်မြန်မာလက်နက်ကိုင်လုံခြုံရေးကော်မတီဖွဲ့ဖို့ကမ်းလှမ်းမှုကိုပြီးခဲ့တဲ့ဩဂုတ်လအတွင်းနေပြည်တော်ကိုတရုတ်နိုင်ငံခြားရေးဝင်ကြီးဝန်ကြီးရောက်လာချိန်မှာအဆိုပြုခဲ့တာဖြစ်နိုင်ပြီးတရုတ်နိုင်ငံကိုတွားရောက်ချိန်မှာစစ်ကောင်စီခေါင်းဆောင်ကအကြောင်းပြန်ခဲ့တာဖြစ်နိုင်ပါတယ်။နေပြည်တော်ကိုတရုတ်နိုင်ငံခြားရေးဝင်ကြီးဝန်ကြီးရောက်လာချိန်ကမြန်မာနိုင်ငံမှာရှိနေတဲ့တရုတ်ဝန်တန်းတွေနဲ့စီမံကိန်းတွေကိုဘေးကင်းလုံခြုံမှုကိုလက်တွေ့ကျကျအကာအကွယ်ပေးဖို့စစ်ကောင်စီခေါင်းဆောင်ကိုပြောသွားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းကတရုတ်စီမံကိန်းတွေနဲ့တရုတ်နိုင်ငံသားပိုင်လုပ်ငန်းတွေရှိရာနည်းမြေအတော်များများကိုတော်လှန်ရေးအင်အားစုတွေကထိန်းချုပ်မှုအောက်ကိုရောက်သွားတဲ့အချိန်မှာတော့စစ်ကောင်စီအနေနဲ့တရုတ်ရင်းနှီးမြှုပ်နှံမှုတွေကိုအပြည့်အဝလုံခြုံမှုမပေးနိုင်တော့တဲ့အပေါ်တရုတ်ဆိုရဘက်ကမကြခဏသတိပေးနေကြတာဖြစ်ပါတယ်။စစ်ကောင်စီခေါင်းဆောင်တွေတွေ့ဆုံရာမှာတရုတ်စီမံကိန်းတွေနဲ့တရုတ်နိုင်ငံသားတွေရဲ့လုံခြုံရေးအတွက်အာမခံချက်ပေးဖို့တောင်းဆိုခဲ့တယ်လို့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဦးတန်းစွေနဲ့တွေ့ဆုံရာမှာလည်းတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ရှိကတရုတ်မြန်မာစီးပွားရေးစင်ကြံတည်ဆောက်မှုကိုတကြစွာဖော်ဆောင်ပြီးရေနံနဲ့တဘာဝတံခွေပိုက်လိုက်လုံခြုံချောမွေ့စွာလေပက်ရှိအတွက်အာမခံရမယ့်အကြောင်းပြောသွားခဲ့တာဖြစ်ပါတယ်။လ
လက်ရှိမှာတရုတ်ရှင်နယ်နဲ့တဘာဝဓာတ်ငွေပိုင်လိုင်းဖြတ်တန်းရာရခိုင်ပြည်နယ်နဲ့ရှမ်းမြောက်ဒေသတို့ဟာတိုင်းသားသနကိုင်အဖွဲ့အစည်းတွေရဲ့ထိန်းချုပ်မှုအောက်ရောက်နေပြီးတရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းလုပ်ငန်းတွေဟာလည်းလက်နက်ကိုင်ပြိပခါတွေကြောင့်လုပ်ငန်းအကောင့်ထယ်ဖော်ရေးမှာရတက်ထောင်နေမှုတွေရှိနေရဖြစ်ပါတယ်။အခုလုံးစစ်ကောင်စီတပ်အနေနဲ့နိုင်ငံအတွင်းကတရုတ်စီမံကိန်းတွေကိုအပြည့်အဝလုံခြုံမှုပေးနိုင်မှုမရှိတော့တဲ့အခြေအနေမှာတရုတ်အစိုးရအနေနဲ့လုံခြုံရေးကုမ္ပဏီအမိခံပြီးလက်နက်ကိုင်လုံခြုံရေးဝင်ယူနိုင်မဲ့အခြေအနေတစ်ရပ်ကိုဖန်တီးလာခဲ့တာပဲဖြစ်ပါတယ်။တရုတ်ခီးစဉ်အတွင်းတရုတ်ဝန်ကြီးချုပ်လီချန်နဲ့တွေ့ဆုံရမှာလဲစစ်ကောင်စီခေါင်းဆောင်ဟာရဝန်းနဲ့လမ်းအစီအစဉ်အောက်ကတရုတ်မြန်မာစီးပွားရေးစင်ကြံ CMEC တိဆောက်ရေးအတွက်အာမခံချက်ကတိကိုဝတ်တွေပေးထားခဲ့ရတာဖြစ်ပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းတွေကမူဆယ်မန္တလေးကြောက်ပြေထားလန်းစီမံကိန်းကိုဒေသအခြေအနေပေါ်မူတည်ပြီးဖြစ်နိုင်တဲ့နေရာတွေမှာအကောင့်ထည့်ဖို့ပေးမယ်လို့ကတိပေးခဲ့တယ်လို့တရုတ်ဝန်ထမ်းတွေ institution တွေနဲ့စီမံကိန်းတွေကိုကာကွယ်ဖို့အရာရာလှုပ်ဆောင်ပေးမယ်လို့လည်းစစ်ကောင်စီခေါင်းဆောင်ကပြောထားခဲ့တာပါဒီထားလန်းစီမံကိန်းဟာရှမ်းပြည်မြောက်ပိုင်းကမူဆယ်ကိုမြန်မာနိုင်ငံအလယ်ပိုင်းကဒုတိယအကြီးဆုံးမြို့မန္တလေးနဲ့ဆက်သွယ်မှာဖြစ်ပြီးအဲဒီကတဆင်ဘင်္ဂလားပင်လယ်အော်ကရခိုင်ပြည်နယ်ကြောက်ဖြူအထိတိုးချဲ့မှာဖြစ်ပါတယ်ဒီထားလန်းဟာတရုတ်ရဲ့ကုန်သွယ်ရေးနဲ့စွမ်းအင်လောင်စာတည်ယူပို့ဆောင်ရေးအတွက်တင်နကဗျူဟာအရာအရေးပါတဲ့အိန္ဒိယသမုဒ္ဒရာကိုချိတ်ဆက်တော့မှလည်းဖြစ်ပါတယ်။ဒါပေမဲ့လက်ရှိမှာရှမ်းပြည်မြောက်ပိုင်းအထက်မြန်မာပြည်နယ်ရခိုင်ပြည်နယ်ဟာစစ်ကောင်စီစန့်ကျင်ရေးအင်အားစုတွေနဲ့တိုင်းဒေသကအဖွဲ့တွေရဲ့ထိန်းချုပ်မှုအောက်မှာရှိနေရကြောင်းစစ်ကောင်စီခေါင်းဆောင်ရဲ့ဂတိကဝတ်တွေကိုတရုတ်ဘက်ကအပြည့်အဝယုံကြည်ထားဖို့မရပါဘူး။ဒါကြောင့်နှစ်နိုင်ငံအကြားအကျိုးတူပူးပေါင်းပြီးလုံခြုံရေးကုမ္ပဏီတည်ဆောက်ဖို့အတွက်တရုတ်ဘက်ကအဆိုပြုကန့်လှန့်လာခဲ့တာဖြစ်ပါတယ်။စကားအရာအရသာနှစ်နိုင်ငံအကျိုးတူလုံခြုံရေးကုမ္ပဏီလို့ဆိုပေမဲ့ဒါဟာတရုတ်တပ်တွေမြန်မာနိုင်ငံအတွင်းဝင်ရောက်တဆွဲခွင့်ရရေးအတွက်တရားဝင်နီးလက်နဲ့တောင်းဆိုလာတာပဲဖြစ်ပါတယ်။နှစ်နိုင်ငံနားလည်မှုစာချုပ်မှာရေးထိုးပြီးပါကလုံခြုံရေးကုမ္ပဏီနမည်ခံထားတဲ့တရုတ်လက်နက်ကိုင်အဖွဲ့ဟာရှမ်းမြောက်ကစပြီးရခိုင်နဲ့အညာဒေသကတရုတ်စီမံကိန်းတွေရှိရာအထိတက်ဆွဲနေရယူလာတော့မှာဖြစ်ပါတယ်။အာဏာတည်မြဲရေးအတွက်စ조사နေတဲ့စစ်ကောင်စီခေါင်းဆောင်နဲ့အပေါင်းအပါတွေဟာတမိုင်းကိုဖျက်ဆီးပြည်ုံသားမကတိုင်းပြည်ကိုပါပျက်စီးသွားစေမယ့်လမ်းကြောင်းပေါ်ကိုရှောက်လန်းနေခဲ့ပြီပဲဖြစ်ပါတယ်။